နာသိန်းစစ်ဘိုလ်ချုပ်ကြီးတွေရုံးဆက်ရနေပြည်တော်မှာစစ်ကောင်စီကိုပြစ်မှတ်ထားတိုက်ခိုက်မှုတွေခက်ဆစ်ဆစ်ဖြစ်လာပြီးနောက်ထပ်ကြီးမားတဲ့လှုပ်ရှားမှုတွေလည်းအရှင်မြင့်ပြီးဇက်တိုက်လှုပ်ဆောင်သွားဖို့ရှိတယ်လို့နေပြည်တော်ပြည်သူ့ကာကွယ်ရေးတပ်မတော်နေပြည်တော် PDF နဲ့နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့နေပြည်တော်ပကဖရဲ့တာဝန်ရှိသူတွေကပြောပါတယ်ဒီကနေ့စက်တင်ဘာလ20ရက်နေ့မနက်10:00ဝန်းကျင်မှာနေပြည်တော်လယ်ဝင်းမြို့အဝင်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အစစ်ဆေးဂိတ်တစ်ခုပေါက်ကွဲမှုဖြစ်ခဲ့ပါတယ်ဒီတိုက်ခိုက်မှုမှာရဲ3ဦးထက်မနည်းထိခိုက်ဒဏ်ရာရပြီးနေပြည်တော်ပကဖကတော့ဒါသူတို့လက်ချက်ဖြစ်ကြောင်းနဲ့နောက်ထပ်လည်းစစ်ကောင်စီရဲ့ဒေါက်တိုင်တွေကိုအရှိန်ဟုန်မြင့်ပြီးတိုက်ခိုက်သွားမှာဖြစ်တယ်လို့နေပြည်တော်ပကဖရဲ့သတင်းနဲ့ပြန်ကြားရေးတောင်းငန်းကိုနောင်ချူကမြန်မာနိုင်ငံကိုပြောပါတယ်ဒီမှာကကျွန်တော်ရဲ့ဒီကျွန်တော်တို့ဝီကင်းဘုတ်ကမှာပုံပေါ်ခဲ့တယ်ကျွန်တော်တို့နေပြည်တော်ပကဖနေပြည်တော်မှာတိုက်ခိုက်ခဲ့တယ်ဖြစ်တဲ့တိုင်ရန်ရမ်းသွားတော့ကျွန်တော်တို့တောင်းကြည့်လိုက်တိုင်ရန်ရတယ်လို့ကျွန်တော်တို့ကျွန်တော်တို့ရဲ့ဒီနေပြည်တော်ပကဖပေါ့နော်ဒီတိတ်နဲ့ကျွန်တော်တို့တင်ထားပါတယ်ကျွန်တော်တို့ပြောတဲ့နေရာကိုစာတိုက်ဆိုတဲ့အတိုင်းကျွန်တော်တို့ဒီကွန်မြူနော်ကျွန်တော်တို့ဒီအစီအစဉ်တရားတိုင်ရင်ဆွေးနွေးပြီးတော့မှဆောင်ရွက်ခဲ့ရအောင်နော်ကျွန်တော်တို့အကြံဉာဏ်အချင်းကြုံနိုင်တာတော့ဆိုတော့ကျိုးရနေရရင်ရှားတိုက်ဆိုတဲ့အတိုင်းပေါ့ကျွန်တော်တို့လှုပ်ရှားနိုင်တဲ့အပေါ်မှာမြင်ကြည့်ပြီးတော့ကျွန်တော်တို့တော့ဒါဆီအနာချင်းမိတဲ့ဒီတော့မှဒါစဉ်းစားမဖြစ်ရဘူးအစီအုံမြင့်ပြီးတော့မှအချက်တော်ကြီးရတောက်တဲ့ညီကိုကျွန်တော်တို့ဒါချုပ်ချဲတိုက်ခိုက်သွားမှာပဲပေါ့လက်ဝဲမြို့အင်ဘူးဂိတ်ပောက်ကွယ်မှုဟာစစ်ကောင်းဆောင်တွေအခြေချရနေပြီးတော့မှအနာသိမ့်ပြီးတဲ့နောက်စစ်ကောင်စီကိုပြစ်မှတ်ထားတဲ့၄ချိန်မြောက်တိုက်ခိုက်မှုဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော် PDF ကပြောရေးဆိုခွင့်ရှိသူဘုံငွေစိုးကလည်းစစ်ကောင်စီကိုပြစ်မှတ်ထားတိုက်ခိုက်မဲ့ကြီးမားတဲ့လှုပ်ရှားမှုတွေနေပြည်တော်မှာမကြခင်ဖြစ်လာဖို့ရှိကြောင်းနဲ့သူတို့အနေနဲ့သတိထားပြီးပြင်ဆင်နေကြောင်းအခုလိုပြောပါတယ်။ကျွန်တော်တို့ကဟိုလိုကောင်းဆိုတော့ပြင်ဆင်ဆောင်ရွက်နေတယ်။ဟိုကြီးမားတဲ့လှုပ်ရှားမှုတွေအနေပြီးတော့မှစတိုက်လာဖို့နာဟုတ်ပြင်ဆင်ဆောင်ရွက်နေပါလေပဲ။ပြင်ဆင်ဆောင်ရွက်တဲ့ဟာမှာလည်းလွန်မြောက်ရေးအတားတင်းကျပ်တဲ့ကျွန်တော်တို့တတိတားထားပြီးတော့ပြင်ဆင်ဆောင်ရွက်နေပါလေ။မကြမီလာမယ်လို့လည်းပြောချင်ပါလေဟုတ်။ကျွန်တော်တို့ကတော့အခုဒီပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနေပြီးတော့အခုလိုစတင်လှုပ်ရှားလာပြီးတော့ဝင်လာတဲ့ပုံမှာနေပြီးတော့ PDF အနေနဲ့လည်းဟိုကိုင်းစွာနဲ့ဝန်တော့ကကျူးလို့လေချိဆောက်လေလက်တွဲပူးပေါင်းပြီးတော့တခြားဆောင်ရွက်တော့မှဖြစ်တဲ့အတွက်ကျွန်တော်တို့နေပြီးတော့ PDF ကိုအပေးကိုကြီးထောက်ခံတယ်လို့မျိုးပဲဟိုကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနေပြီးတော့နဲ့ဥပပေါင်းဆောင်ရွက်ပြီးတော့အပိကူညီထောက်ပံ့နိုင်ပါတယ်လို့ပြည်သူတွေလည်းပြောချင်ပါတယ်နောက်ထပ်ပြည်သူတွေတို့အားကိုးဆရာတခုပေါ်လာတယ်လို့ညီမေးသိချင်ပါတယ်ပြဟုတ်ပြီးခဲ့တဲ့ဩဂုတ်လ30ရက်နေ့ကပထမဆုံးအကြိမ်ဖြစ်ပြည်မနာမြို့နယ်အတွင်းမှာစစ်ကောင်စီရန်နံကိုတိုက်ခိုက်ခဲ့ပြီးတော့စက်တင်ဘာလ10ရက်နေ့ကလည်းနေပြည်တော်ဥတ္တရသီရိမြို့နယ်မောင်ရမ်းကျေးရွာအုပ်စုကစစ်ကောင်စီရဲ့သတင်းပေတူးကိုလှုပ်ကြံမှုဟာနေပြည်တော် PDF ရဲ့ဒုတိယမြောက်စစ်စင်ဖြစ်ပါတယ်တတိယမြောက်တိုက်ခိုက်မှုအနေနဲ့ကတော့လေဝဲမြို့နယ်ရှမ်းစုဂိတ်ကစစ်ကောင်စီတပ်ဖွဲ့ဝင်2ဦးကိုအနီးကပ်ပစ်ခတ်မှုမှာဒုရဲအုပ်တူသေဆုံးခဲ့တယ်လို့နေပြည်တော် PDF ကပြောပါတယ်ဒီကနေ့လေဝဲမြို့အဝင်ကစစ်ကောင်စီရဲ့အင်ဘူးဂိတ်ပောက်ကွဲမှုနဲ့ပတ်သက်လို့လုံခြုံရေးအမိမဖော်လို့တဲ့လေဝဲမြို့ကန်2ဦးပြောတာကအဲ့ဒီဟိုဆယ်လိုက်ဝင်းကျင်လောက်ကပောက်ကွဲရလို့ကြားတယ်ကျွန်တော်ကိုယ်တိုင်ကြည့်ရမှုကြီးအတန်ချလိုက်တာပေါ့နော်အတန်ချလိုက်တာဟုတ်ဒီဆိုင်ရဲ့အရှင်ကြီးတို့ချီတယ်ဒါပေမဲ့တော့ပေဖုံးတာပေါ့မရှိတန်ရရတယ်လို့ပြောရခြင်းဟုတ်အတန်ကတော့တော်တော်လေးကျင်တယ်ပေါ့ဟုတ်ကျင်တော့ပေါ့ကွာတော့တော်တော်လေးကျင်တယ်ဒါတော့ပြည်တော့ကျတဲ့လူတွေတော့အဲ့လိုဆန်းလာပြီးတော့တော့လုံးမထင်တယ်ပေါ့ကျွန်တော်တော့အဲ့ဘက်ကမရောက်ဖြစ်ဘူးလားဒါလည်းလဲတော့ပြတ်တော့အဲ့လိုစပီးသွားရင်တော့တော့လည်းပေါ့လည်းမရဘူးအဲ့လိုတော့တော်တော်လေးတော့ရှိတယ်ပေါ့ရရောတတိမလည်းမဖြစ်ရောဖြစ်နေတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့စစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ခံဗိုလ်ချုပ်ဇော်မင်းထွန်းနဲ့လက်ဝဲမြို့နယ်ရဲစခန်းတို့ကိုမြန်မာနိုင်ငံကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့အဆက်အသွယ်မရခဲ့ပါဘူး။နေပြည်တော် PDF နဲ့နေပြည်တော်ပကဖတာဝန်ရှိသူတွေကတော့သူတို့အနေနဲ့ပြည်သူတွေဘေးကင်းလုံခြုံမှုကိုဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးတော့ပြည်သူတွေအနေနဲ့လည်းမလိုအပ်ဘဲအပြစ်မသွားကြဖို့နဲ့စစ်ကောင်စီဘက်တော်သားတွေရဲ့အနည်းဆုံးမှမနေကြဖို့တိုက်တွန်းထားပါတယ်ခင်ဗျာ။